ပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်။ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါရာကခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းအမျိုးမျိုးကိုလွယ်ကူလည်နိုင်စွာသက်သာပြောင်းပြင်းပေးပါတယ်။ဘာမှမပြောချင်ပါဘူး။ပြည်သက်ကတော့မျိုးစုံရှိရပါတော့။ဒါဆိုတော့ဟိုပါဘောဝေဖန်မှုတွေဆိုတာကတော့ဒါအမြဲတမ်းလည်းရှိနေမယ်။ဒီတရင်ဆိုတာကလည်းအမြဲတမ်းဒါတစ်ခုမဟုတ်တစ်ခုပေါ့နော်။အမြဲတမ်းဒါတနေ့တနေ့မတူတဲ့ထူးခြားမှုတွေအများကြီးရှိနေတာဒါသဘောတရားတစ်ခုဆိုတော့ကျွန်တော်အနေနဲ့ကတော့ဒါထူးခြားပေါ့နော်ဒီသတင်းနဲ့ပတ်သက်ပြီးတော့ဘာမှဟိုသတိပေးစရာမရှိပါဘူး။ရှင်းရှင်းတရားနဲ့ဖူးစာကိုပြောပါမယ်။ဆိုတော့ကံတရားပေါ်မှာအခြေခံတဲ့ချင်းလို့စရာကောင်းတဲ့ချင်းချင်းမျိုးတော့ဖြစ်စေချင်ပါတယ်။ဟိုနေ့စဉ်ဖြတ်သန်းနေတဲ့ဘဝမှာကိုမကြိုက်တဲ့ကိုကိုပြန်မကြိုက်တဲ့အချက်လေးတွေရှိတယ်။အဲ့ဒါတွေကို2019မှာကိုကကိုပြန်ပြင်ဆင်ဖို့ပြင်ဆင်ရမယ့်အပိုင်းလေးတွေရှိတယ်။နောက်ပြီးတော့ကိုတကယ်ပေါ့နော်လှုပ်ရှင်ခဲ့တယ်။ဒါပေမဲ့အချိန်မရလို့မလုပ်ခဲ့တဲ့မလုပ်နိုင်ခဲ့တဲ့ဟာတွေ2018ကဟာတွေ2019မှာကျွန်တော်လုပ်နိုင်အောင်ကြိုးစားမယ်ပေါ့နော်။ဒီလိုမျိုးတော့တစ်နေ့နဲ့တစ်နေ့ကိုတော့ကိုကောင်းတဲ့ကောင်းအောင်ဘဝနေထိုင်မှုပုံစံရောအလုပ်လုပ်တဲ့ပုံစံရောပေါ့နော်။ပို့ပြီးတော့စီးစနစ်ကြကြတော့သွားနိုင်အောင်တော့ဖြစ်စဉ်တစ်တိုင်းတော့ကျွန်တော်ကြိုးစားပြီးတော့ဟိုတိဆောက်တယ်ပေါ့ဆိုတော့ဒီ2019ကတော့ထူးထူးခြားခြားပဲကျွန်တော်အနေနဲ့ဒါအလုပ်နဲ့ပတ်သက်ပြီးတော့ရောလူနေမှုပုံစံ fashion နဲ့ပတ်သက်ပြီးတော့ရောအပြင်ကျွန်တော်ရဲ့စိတ်ဓာတ်ပိုင်းခံရတဲ့ပတ်သက်ပြီးတော့ရောတချို့ဟာလေးတွေပြင်ဆင်ဖို့အတွက်ဒါကျွန်တော် page မှာလည်းတင်ခဲ့တယ်ပေါ့နော်ကျွန်တော်ရဲ့ New Year Resolution 10ခုကျွန်တော်တင်ခဲ့တယ်အဲ့ဒါတွေကိုတော့အတတ်နိုင်ဆုံးနဲ့ကျွန်တော်အအောင်မြင်ဆုံးဖြစ်အောင်တော့ကျွန်တော်ကျွန်တော်လိုက်နာသွားဖို့ရှိပါတယ်။2019မှာဒီပြိသက်နဲ့ပေါ့နော်အပြင်မှာဒီလိုမျိုးထိတွေ့ခြင်းတဲ့အတွက်ဒီလိုမျိုးနေဒီကိုရောပြိသက်နဲ့ထိတွေ့ဖို့နော်အပြင်မှာထိတွေ့ခွင့်ရမယ်အကြောင်းအရာလေးတွေကိုအခွင့်အရေးလေးတွေကိုကျွန်တော်လည်းလုံးမခံပဲပေါ့အဲဒီလိုမျိုးထိတွေ့နေတာ2019ရဲ့ထူးခြားမှုတစ်ခုထဲမှာပါဝင်နေပါတယ်။ဒါကြောင့်မလို့ပြိသက်တွေနဲ့ကျွန်တော်2019မှာဒီတက်မကပေါ့နော်အပြင်မှာဒီတက်မကထိတွေ့ဖို့အခွင့်အရေးတွေအများကြီးကျွန်တော်စူးစမ်းပါဦးမယ်လို့ပြောချင်ပါတယ်ခင်ဗျာ။ပြိသက်များအားလုံးအကျိုးများတဲ့